စ်ကာလာရီထဲမှာပေါ့မွေးနေ့ရှင်နေတော်တော်များများရှိကြပါတယ်အဲ့တော့အေးလေးပါတာလေးတွေ့ရတယ်ပေါ့နော်အဲ့တော့ကိုကိုတိုင်းအဲ့မွေးနေ့ကိုဒီနေ့မွေးနေ့အမှတ်တရလေးဆိုဘယ်လိုလေးဖြတ်သန်းပြစ်ခဲ့လဲအေးကဒီတငယ်ချင်းနဲ့ plan လုပ်ထားပါတော့ငွေဆောင်ငွေဆောင်သွားမယ်ပေါ့ငွေဆောင်ပါပေါ့ဒေးပိုင်းလဲမှာ focus နေပြီးသွားရင်ဒါကြီးဖြစ်ပြီးတော့မှာဘယ်လိုမသွားလိုက်ရအောင်အရင်ကလည်းအေးလိုငွေဆောင်သွားတယ်ဒီနေ့လည်းမသွားလိုက်ရတော့ဟိုနှစ်တိုင်းမွေးနေ့ကိုလို့ကျင်းပနေရဆိုတော့ဒီနေ့မွေးနေ့ကြတော့မိုင်းနေလဲရရဲဆိုတော့စိတ်တော်မကောင်းဖြစ်တာเนาะအဲဒါပေမဲ့လည်းကိုချေးရဲသူတွေနဲ့ဖြတ်သန်းရရဲခွက်တိပြော့ပါတယ်ဟုတ်ဒီနှစ်ကဒါအေးဘယ်နှစ်နှစ်လေးပြည့်သွားတယ်လို့ပြောလို့ရလဲအေး24ပြည့်တာဟုတ်ဟုတ်ကဲ့ပါအဲ့တော့ Fanny ဆိုလို့ရှိရင်လည်းနှစ်တိုင်းပေါ့เนาะအမြဲတမ်းကို Fanny ကိုနဲ့တူတူရှိပေးတယ်အလူတွေလည်းအမြဲလုပ်ပေးတယ်သူတို့တွေအတွက်ကောဘယ်လိုလေးပြောချင်နေလဲအစားသူတို့ပူဇော်တာပေါ့เนาะ Queenie လေးအမရဲ့လောက်ပါဟိုအေးရလေအရန်ဆိုင်ကိုတော့အရင်ကြောက်တွက်တယ်လည်းမပါကျေဆိုလေအဲ့လိုမျိုးအမှုလုပ်လိုက်ချင်တာဒါပေမဲ့အဲ့ချိန်မှာလေကုသမှုလုံးကအရင်များလာတဲ့ကုသမှုလုံးနဲ့တောင်မှအဲ့လိုမျိုးအမှုတစ်ခုလုံးရုပ်ဖြစ်မှာပေါ့နော်တိတ်တိတ်ချာချာထိမ့်သိမ့်ကာကွယ်ပြီးတော့ဒါပေမဲ့နောက်ပိုင်းကျတော့ဒီတိုင်းမီရလည်းဟိုထုတ်ပြန်ချက်တွေအရင်များလာတယ်ဘဝလုံးကိုအဆင်မပြေတော့လို့ဒါပြီးမလုပ်ဖြစ်တာနော်အဲကြောင့်လူကြီးကြီးလေးတွေကသာသူတို့အိမ်သာတွေ့ရတော့လုံးမယ်ဆိုတော့ဘယ်ရသူတို့စိတ်ပူသူတို့ကွာအိမ်မနေပြီမတို့လာရအောင်ဘတ်စကိုင်းနဲ့လာရအောင်လို့တိုက်စီငါးပြီလာရဆိုရစိတ်ကူတို့တို့လာစီချက်အဲ့ဒါနဲ့ကိုနီလေးနဲ့မတွေ့ဖြစ်လာဘူးနောက်နေမှာပဲတေးချာချာလေးလူလေးပြန်လို့ဖြစ်မယ်ဟုတ်သူတို့လည်းကိုနဲ့ပတ်သက်ပြီးနော်ကိုပုံလေးတွေမှတ်တရလေးတွေ profile လေးပြောင်းပြီးသူတို့ကိုလေးကျေးဇူးတွေတော့အေးသူတို့ကတစ်တိုင်းအိမ်နာမှာရှိနေကြပါတော့မွေးနေတိုင်းဒါပေမဲ့ဒီနေ့သူတို့မရှိရတဲ့အတွက်အေးကိုသူတို့အဝေးရနေအေးကိုပျော်အောင်ပေါ့နော်သူတို့ profile picture တွေလည်းကုန်ပြောင်းပေးကြရဲဆိုဒီမွေးမှာမခံစားအောင်ပေါ့နော်မရှိမြဲလေးခံစားလိုက်ရတယ်ဟုတ်အဲဒါကြောင့်မလို့ကိုနီလေးဟုတ်ဟုတ်ကဲ့ပါအဲ့တော့တက်လက်ဆာတွေမှာပဲဒါကိုရရအောင်ကိတ်ခွန်ကြီးပုံလေးလေးတက်လာလေးတွေ့ရတယ်ဆိုတော့အဲ့အဲ့ဒီမင်းလေးအဲ့သူ့ငွေလေးတော့ဟာငွေလေးသူ့ငွေလေးတော့ပုံပေါ့ဟုတ်အဲ့ကိုငွေလေးကြတော့မလာဘူးလားသူအဲ့သူနဲ့တော့တွေ့ဖြစ်တယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဘယ်လိုမျိုး gift လေးတွေရခဲ့လဲကိုအတွက်ဒါပြောရလို့ရှိရင်ဒါအိမ်ထဲမှာမွေးနေ့ပွဲကျင်းပါတယ်ဆိုတာเนาะရှားတောင်ရှားကလေးတွေဖြစ်သွားတယ်ဖြစ်တာမွေးနေ့ဆိုတော့အလိုခဏမဖြစ်ဖြစ်ပြီးတော့သူလည်းဟိုအိမ်မှာပဲနေတဲ့နေပေါ့နေတဲ့အချိန်မှာမွေးနေ့မှာတော့အမှတ်တရအနေနဲ့ဖြစ်ပြီးတော့ခဏပဲတွေ့ဖြစ်တာဟုတ်ကဲ့ပါအဲ့သူမွေးနေ့တော့ပုံနေပဲကို့ဘယ်ဒေးဝစ်လေးပြန်လုပ်ခဲ့တာပါအဲ့လေဘလိုလေးပြောချင်လဲအဲ့ဒါလေးကိုသူအဲ့တော့အိမ်ထဲသူနေကတကယ်တော့ပြဿနာဖြစ်တာပြဿနာပြတာစိတ်ကောက်နေတဲ့အချိန်မှာသူ postအဲ့ဒီမှာစိတ်ဆိုးပြေသွားပေါ့ချော်နီးတဲ့ပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဒီတလက်ဆာတွေမှာပဲဒါအေးမွေးနေတော့ကမမေတင်တာလေးလည်းတွေ့ရပေါ့နော်မမေကဒါအရင်တော့ကအီတပုံလေးနဲ့အခုပုံလေးနဲ့တွေ့ပြီးတင်တာလေအေးအရင်ပုံလေးရောဘယ်လိုလေးပရိသတ်တွေတော်တော်ချစ်ပေးကြတယ်လေနော်တကယ်တော့အဲ့ဒါအမေကဆေးပေါ့နော်ဘယ်သူမှအခုနေနေရပုံလေးဘယ်သူစီမှမလည်းမရှိဘူးဘယ်သူမှလည်းမတမ်းမဲ့ကိုကိုဆေးထုံးတဲ့သူကကို့အမေဖြစ်နေတယ်အမေကကျတော့ဟိုသူ့သမီးလေးကိုငငယ်ကအဲ့လိုပုံလေးနဲ့ push လုပ်တာပါဒါပေမဲ့ကိုကကျတော့ကို့ငငယ်ကပုံလေး project တွေမပြည့်စုံခြင်းပေါ့နော်ဒါပေမဲ့ project တွေကအဲ့လိုချစ်ပေးကြပါဒါပေမဲ့အရေးချက်တာပေါ့ငငယ်လေးကို့ရဲ့လေးပါရုပ်ကြီးပါပို့ကောင်းပါလေဟုတ်ကဲ့ပါအေးအဲ့တော့အဘယ်အရွယ်တော့ကလဲချစ်မမေရအေးအဲ့တော့စကနေပြီအေးအဲ့တော့ပွဲမှာကနေတယ်ပွဲကနေတဲ့ပုံလေးပေါ့နော်အဲ့တော့ဆိုအေး9နှစ်6နှစ်9နှစ်လောက်တော့ရှိကိုပုံလေးကိုပြန်ကြည့်ရတော့ဘလိုလေးခံစားမိလဲကိုအရင်တော့ကလည်းအေးအဲငငယ်တော့ပုံများအိမ်မှာအများကြီးပဲအမေကတော့ဒီလိုမျိုး album လိုက်တင်ထားတာပါတပုတ် album တင်ထားတော့အဲ့ပုံလေးလည်းအမြင်ကြီးကတိနေကြတယ်ဟုတ် post ပေးတာလေးရအောင်နော်ချစ်စရာလေးခါလေးထောက်ပြီးတော့အမေလို့ဘာလို့အဲ့ပုံကြီးတင်လိုက်တာလဲဆိုတော့ဟဲ့ဘာမှဖြစ်ပါဘူးတဲ့အဲ့ဘာမှပြီးတော့ပြီးကိုပြောလိုက်ဒါတဖြည်းဖြည်းကိုအရွယ်လေးတစ်ခုရောက်လာနေမြဒါ24နှစ်ဆိုတဲ့အရွယ်လေးရောက်သွားပြီဆိုလို့နော်ဘလိုမျိုးလေးကိုအတွက်ဒီတနှစ်ကြီးလာနေမြရင်းချက်မှုလေးတွေပြောင်းလဲမှုလေးတွေခံစားမှုလေးဘလိုလေးတွေဖြစ်လာလဲအရင်ကကိုလိုချင်တဲ့အရာတွေနဲ့အခုကိုလိုချင်တဲ့အရာတွေနဲ့ရောတူသေးလားပေါ့ဘလိုမျိုးလေးဖြစ်သွားလဲဆိုတာလေးပြောပြပါဟုတ်ဟုတ်ပါဟိုကတော့အသက်အရွယ်ကြီးလာနေမြရင်းချက်တာတွေဟိုမှာလူပတိအလုတ်ကိုတခြားပို့လို့လေလူတွေနဲ့ဟာမလူတွေနဲ့စကားပြောတဲ့အခါပို့ပို့ပို့ပြီးကျေပြန့်လာတယ်ဒီပူတိလာတဲ့လူကြောင့်ပူတိလာတဲ့ချက်လေးများအဲအကြောင်းကိုပို့ပြီးရင်းချက်ပါဟုတ်